မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် PowerPoint software ကိုအသုံးပြုပြီးတော့မှ QR code ပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ QR code တွေဖန်တီးခြင်းနဲ့ဆိုရင်ပြုလုပ်လို့ရတဲ့နည်းလမ်းတွေကအများကြီးပဲရှိတယ်အဲဒါကနေပြီးတော့မှကျွန်တော်က PowerPoint software လေးကအခုအချိန်မှာအသုံးပြုများနေကြတာဖြစ်တဲ့အတွက် PowerPoint ကိုအသုံးပြုပြီးတော့မှကျွန်တော်တို့ QR code ဖန်တီးတဲ့နည်းလမ်းလေးကိုကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ PowerPoint software လေးဖွင့်လိုက်မယ်ပေါ့နော်အဲ့တော့ PowerPoint software ထဲမှာကျွန်တော်ဒီရဲ့ဒီသင်ခန်းစာလေးပြုလုပ်ပေးထားတဲ့ဒီ PowerPoint slide file လေးတွေရှိတယ်ဗောနော်အဲ့တော့ကိုက PowerPoint ကိုပြုလုပ်ပြီးတော့မှ PowerPoint နဲ့ကျွန်တော်တို့ဒီရဲ့ presentation video လေးတွေဖန်တီးခြင်းနဲ့အခါမျိုးမှာကိုကဖန်တီးပြီးသွားပြီဆိုရင်ကိုပြောကြားပေးခြင်းနဲ့ slide လေးတွေထဲမှာဒါ QR code လေးတွေပြုလုပ်ပြီးတော့မှလမ်းညွှန်ပေးခြင်းနဲ့နေရာလေးတွေပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်လေးတွေကိုဒါ QR code ကိုစကန်ဖတ်ပြီးတော့ထားလိုက်တယ်ဆိုရင်ဒါ QR code လေးစကန်ဖတ်လိုက်တဲ့ကိုယ့်ရဲ့ဖုန်းနံပါတ်လေးတွေရောက်သွားမယ်ဒီလိုမှမဟုတ်ကျွန်တော်တို့ကိုယ့်ရဲ့ email link ဒါမှမဟုတ်ကျွန်တော်တို့ Facebook link ပေါ့နော် YouTube channel link ဒီလိုမျိုးကျွန်တော်တို့ link လေးတွေကိုလည်းတခါတည်းကျွန်တော်တို့ QR code လေးတွေကျွန်တော်တို့ပြုလုပ်ပြီးတော့မှကိုပေါ်ပြပေးခြင်းနဲ့ကို presentation video လေးလုပ်တဲ့အခါမှာ slide လေးတွေထဲမှာတခါတည်း QR code လေးတွေပြုလုပ်ပြီးတော့မှဖန်တီးပေးထားလို့ရပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်တို့အဓိကလိုအပ်တာတော့ကိုယ့်ရဲ့ကွန်ပျူတာမှာ internet လေးချိတ်ထားပေးဖို့တော့လိုပါတယ် internet ချိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့က QR code တွေပြုလုပ်ချင်တာဖြစ်တဲ့အတွက် insert ဆိုတဲ့တက်ထဲကိုကျွန်တော်တို့ဝင်ပေးရပါတယ် insert ထဲမှာကျွန်တော်တို့ဘာရှိလဲဆိုတော့ဒီဘက်ထဲမှာကျွန်တော်တို့ get add-in ဆိုတဲ့နေရာလေးရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ get add-in ဆိုတဲ့နေရာလေးတွေကိုဝင်လိုက်ပါမယ်ဆိုတော့နေရာလေးတဲကိုရောက်သွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ search bar လေးရှိပါတယ်ဒီရဲ့ search bar ထဲမှာကျွန်တော်တို့က QR code တွေဖန်တီးချင်တာဖြစ်တဲ့အတွက် QR ဆိုပြီးတော့ပဲရိုက်ထည့်လိုက်ပါပြီးရင်တော့ enter လေးခေါက်လိုက်ပါ enter လေးခေါက်လိုက်တာနဲ့ကျွန်တော်တို့ဒီထဲမှာဘာတွေ့ရလဲဆိုရင် QR for office ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်ဒီကောင်လေးကိုကျွန်တော်တို့ကထည့်သွင်းပြီးတော့မှ QR code ကိုလွယ်တကူဖန်တီးမှာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့ add ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးခဲ့ရပါမယ်ပြန်တော့ continue ဆိုတာလေးကိုကျွန်တော်တို့ဆက်ပြီးတော့နှိပ်ပေးရပါမယ်နှိပ်လိုက်တာနဲ့တကြိမ်နဲ့ဒီဘက်ဘေးလေးမှာကျွန်တော်တို့ QR for office ဆိုရဲကျွန်တော်တို့ပေါက်လေးကြာလာမယ်ကျွန်တော်တို့စကန်ပုံစံလေးလည်းကြာလာပါလိမ့်မယ်အဲ့တော့ဒီမှာကျွန်တော်တို့ကစကန်နေကိုကိုကကိုကြိုက်နေတဲ့ပုံစံနဲ့ပြုလုပ်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့သူပေးထားတဲ့ဒီလက်လေးတွေရှိမယ်ပြီးရင်ကျွန်တော်တို့ဒီမှာတယ်လီဖုန်းနံပါတ်တွေလား SMS တွေလားပေါ့နော်ကျွန်တော်တို့ custom တွေလားဒီထက်ကနေပြီးတော့မှကိုယ်စိတ်တိုင်းကျကျွန်တော်တို့ဒီရွေးချယ်ပြီးတော့မှပြုလုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့အခုဒီမှာကနမူနာအနေနဲ့ဒီ YouTube လက်လေးကိုပေးလိုက်မယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီမှာ custom ဆိုတဲ့အထက်ကိုသွားပါမယ်ကိုကတကယ်လို့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့တယ်လီဖုန်းနံပါတ်လေးတွေဒါမှမဟုတ်ကျွန်တော်တို့ဒီ address လေးတွေပေါ့ဒါတွေထည့် channel ဆိုရင်လည်းကျွန်တော်တို့ထည့်လို့ရတယ်ဒီမှာတော့ကျွန်တော်တို့က custom ဆိုတာလေးကိုရွေးလိုက်ပါမယ်တဲ့ရွှေပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ထည့်ချင်တဲ့စာလေးတွေကိုကျွန်တော်တို့ရေးထည့်ပေးလို့ရပါတယ်။ကိုကကိုယ့်ရဲ့ address လေးတွေ address တွေကိုဒီ QR code ဖတ်ပြီးတော့ထည့်ချင်တာလားဒါမှမဟုတ်ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းနံပါတ်တွေကိုယ့်ရဲ့ email link တွေကိုထည့်ချင်တာလား YouTube channel link တွေ Facebook page link တွေကိုထည့်ချင်တာလားကိုကြိုက်တဲ့သက်တာတွေကိုကျွန်တော်တို့ဒီနေရာလေးမှာထည့်ပေးခဲ့လို့ရပါတယ်။ရေးထည့်ပေးရမယ်ပေါ့နော်။အဲ့တော့အခုဒီမှာတော့ကျွန်တော်ကမရေးတော့ဘဲနဲ့မှရေးထားတဲ့ကျွန်တော်တို့တစ်ခုခုထည့်လိုက်အဲ့တော့ဒီကောင်လေးကျွန်တော်တို့ဒီရဲ့သင်ခန်းစာလင်လေးထည့်လိုက်မယ်။ဒါကြောင့် control c copy လေးကုပြီးတော့မှအလွယ်တကူကျွန်တော်တို့ဒီရဲ့နေရာလေးမှာ control v နဲ့ပေးချလိုက်ပါမယ်။ပေးချလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာဆိုရင် QR code လေးတူအော်တိုလုပ်ပေးသွားပါလိမ့်မယ်။အဲ့တော့ဒီရဲ့ QR code လေးတွေမှာကျွန်တော်တို့ color ရောင်နေပြောင်းချင်တယ်ဆိုရင်လည်းကျွန်တော်တို့ပြောင်းလို့ရတယ်။ဒီမှာကျွန်တော်တို့ color ဆိုတဲ့နေရာလေးမှာကိုယ်ကြိုက်နေတဲ့ QR code ရဲ့ color ရောင်လေးတွေကိုကျွန်တော်တို့ပြောင်းထည့်လိုက်လို့ရပါတယ်။အဲ့တော့ကိုယ့်စိတ်တိုင်းကျကျွန်တော်တို့ QR code ရဲ့အကြောင်းလေးတွေပြောင်းပါတော့။အဲ့တော့ကိုယ့်ရဲ့ slide လေးနဲ့ live format အကြောင်းလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ထည့်လို့ရတယ်။အဲ့တော့အခုဒီမှာတော့ဒီရဲ့အကြောင်းလေးနဲ့ live format ဖြစ်တဲ့အတွက်ဒီအကြောင်းလေးကိုထားလိုက်ပါမယ်။ပြီးရင်တော့ဒီ QR code ရဲ့နောက်ခံ background အကြောင်းလေးလည်းကျွန်တော်တို့ပြောင်းလို့ရတယ်။အဲ့တော့ဒီထက်ကနေပြီးတော့မှကိုယ့်စိတ်တိုင်းကျနောက်ခံ background အကြောင်းလေးတွေလည်းကျွန်တော်တို့ပြောင်းလို့ရပါတယ်။ဒီမှာတော့ကျွန်တော်တို့ကနောက်ခံ background ကိုအဖြူအောင်လေးပဲထားလိုက်မယ်ပါတော့။ဒါမှကျွန်တော်တို့ QR code လေးကရှင်းရှင်းလင်းလင်းလေးကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်။ပြီးရင်တော့နောက်ထပ်ဒီမှာဒီရဲ့ QR code site လေးကိုလည်းအရွယ်အစားကျွန်တော်တို့အကြီးအသေးကျွန်တော်တို့ပြင်လို့ရပါတယ်။အဲ့တော့ဒီကနေပြီးတော့ site ဆိုတဲ့နေရာလေးမှာအတိုးအလျှော့ပြုလုပ်ပြီးတော့ကျွန်တော်တို့ပြုလုပ်လို့ရတယ်။အဲ့တော့ဒီနေရာလေးမှာလည်းကျွန်တော်တို့ site လေးတွေကိုကျွန်တော်တို့ချိန်ပေးလို့ရပါတယ်။အဲ့တော့ဒီမှာတော့ကျွန်တော်တို့ medium ပဲထားလိုက်မယ်။ site လေးကိုလည်းကျွန်တော်တို့တည်တည်လေးပဲထားလိုက်မယ်ပေါ့နော်။
ถ้าเรื่องปีตัวบีก็ใส่ใจจะเล่นเรื่องก็จู่ว่าเขาเที่ยวมาจันนรกเที่ยวยีปีตัวบีสวยเนาะเอ็นซ่าสวาลีจันนรกในปีอาบามะเอ็นซ่าในไล่ดานเนี่ยจะใจเนี่ยจันนรกบ่าวบ้านสไลด์เที่ยวมาที่มาจู่ว่าเขาเล่นจันนรกยาวชีลาเราตัวยาวอะไรไอ้เราเที่ยวจู่ว่าเขาเล่นเที่ยวมาจันนรกกูยังสไลด์เที่ยวมากูท้าจันนรกเนี่ยลีมาจู่ว่าเขาเล่นริท้าบ่เนาะไอ้เราที่เขาเล่นจันนรกอยู่เอซ่าจีเดลี่ด้วยจันนรกเจเจเนสเวลเลยจันนรกเจเบลุยาบาร์เลยไอ้เรากูท้าจันนรกเนี่ยลีโอใส่ใจจ้าลีจันนรกท้าเบลัยลุยาบาร์ไอ้เราท้าบีตัวบีสเวนเนาะท้าจันนรกจิวาโกลีพันดีบีตัวบีเจบาร์เลยไอ้เราจันนรกกูยังฟงเนี่ยที่จิวาโกก็กูไปท้าเล่นเลี้ยวเช่นเช่นดามีรอยยาวไม่ยาวฟงเล่นเนี่ยจันนรกสกังฟัดจีเลยลุยาบาร์เลยไอ้เราคุณจันนรกดีมาฟงเนี่ยใช้บีรอมาสกังฟัดยาวไปไหมเนาะไอ้เราดีมาเลยจันนรกฟงเนี่ยจันนรกเช็คบีรอมาสแกนลิปจะบีบ้างไหมที่เราจันนรกฟงเนี่ยคอมพิวเตอร์เนี่ยคุณลุงยูฟงคอมพิวเตอร์ซัพพลายมาฟังซากรีนเลยจันนรกบอมพิวเตอร์เนี่ยนิรันดร์เลยดีชั้นเรียนมาเต็มจ้าไปท่าลิชิเอ็นนอแต่แกลุงมาตีเดียวสวยอันนี้เต็มงานสาเลยจันนรกตัวบีโรมาเฮลาจิโลยาวาเร่คุณด่าสวยจันนรกฟงซากรีนกูคอมพิวเตอร์บอมมันยืนด้วยจันนรกลูกบีตัวบีไอ้เราที่กังเลยจันนรกดีมาสกันเลยพัดจีไลบ้างไหมฟงงานเนี่ยบีโรมาจันนรกสกันพัดเนี่ยลีจันนรกตัวบีโรมาพัดบีอามาพิบาร์เร่ไอ้เราที่มาฟงงานเนี่ยบีโรจันนรกดีเอสกังฟัดเนี่ยลีตัวอะไรไหมเออดีแท้ก็เนี่ยบีโรมาจันนรกสกังฟัดเนี่ยคือดีอะสกังเลี้ยวจันนรกดับบงลียายบีไลบ้างไหมใช่ไรดันเนี่ยเดี๋ยวจะเนี่ยจันนรกดีมาสวยตัวตะขาเร่โคดูเว็บไซต์สวยบีโรมาจันนรกไปช้าบีท่าเร่เลี้ยวเลี้ยวจันนรกเช่นเช่นดันบีโรยาวตัวบาลีไหมเออดีกองเลี้ยวจันนรกเนี่ยบีโรมาโคดูเว็บไซต์สวยเลี้ยวตัวอะไรเดี๋ยวสวยจันนรกไปท่าเร่จันนรกเลี้ยวเลี้ยวตัวเช่นเช่นดันบีโรมาเช่าชีตัวมาเจ็บบาร์เร่เออดีลงยนดีแล้วเนี่ยจันนรกกูยังใส่อัตราลีเรียวจันนรกจิวากงลีเรียวพันที่บีโรแทบไปแก่ลุยอะไรกูยังเฟซบุ๊กเปิดลิงลีเรียวทำมาหมดจันนรกกูยังยูทูบชาแนลลิงลีเรียวจันนรกกูลงยูจิวากงลีเรียวพันที่บีโรมาจันนรกเบี้ยวจ้าเบียท่าลุยอะไรเออดีแต่งานสาลีกันเลยจันนรกอารมณ์ตัวยันโจชิเมลูเทเน่ป่าวกวางสาวเอวต้องจูบีโรมาจิวากงพันที่เรียดลิงลีเจ็บอะไรเออดีแต่งานสาลีอารมณ์น่าเล่าเมลูเทเน่กูกูเรียนเล็บเล็บลายบีโรมาลิจิจิเบวအကဲရဲ့ကိုကိုရိုင်းလေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်။အကဲရဲ့ကိုကိုရိုင်းလေ့ကျင့်ပြီးသွားပြီ။ကိုလည်းအမှန်တကယ် PowerPoint software ကိုအသုံးပြုပြီးတော့မှအခုလိုမျိုးကြီးဝါကုန်လေးတွေကိုကိုရိုင်းဖန်တီးတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ TONE10 ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာ။အခုဒီသင်ခန်းစာလေးကိုကြည့်နေတဲ့မိတ်ဆွေကကျွန်တော်ရဲ့ YouTube channel လေးကိုအခုမှစပြီးတော့သိတဲ့တတိယဆိုရင်လည်းကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားနိုင်ပါတယ်။ကျွန်တော်ရဲ့ channel လေးမှာကွန်ပျူတာနဲ့ပတ်သက်တဲ့ဗဟုသုတသင်ခန်းစာတွေကိုနေ့စဉ်နဲ့အမျှသင်ကြားပေးနေတာဖြစ်တဲ့အတွက်သင်ခန်းစာအသေးသေးတင်တာလေးချက်ချင်းတန်းပြီးတော့သိအောင်ဘေးက notification လေးကိုလည်းနှိပ်ထားနိုင်ပါတယ်။အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလားလိုက်ပါမယ်။အားလုံးအဆင်ပြေကြပါစေခင်ဗျာ။